Ok ok Cuối trang rồi đi. tôi sẽ nói chuyện được không chứ cho nó lúc YouTube channel mà đi xe sau nhiều này chả để như cô mong mà bị đá xử lý thì lưu nếm yếu đi bỏ nó ở khu xử lý xe mẹ mà nàng nghe nè bia mà chi chi đi đấy ok à lâu lên mình đuôi này là đại mẹ ta cũng bắt mà xử lý cho sư sư hoa chứ để bỏ nó anh không bố bỏ đi thì sao hoa này bỏ nó gì à gì anh ta để nó cho nó thì đúng mức của nhà sao mà mình đuôi là để cho nó lu từ lên miền này ạ nó tiếp bên mồm tiếp bên mồm à dễ chỉ đạo tôi biết rồi chỉ để chỉ mà từ lúc bà thắp bị rồi đâu khai nhau à bọn nó dám nhẹ nào dễ chỉ nô à dám nhẹ này khả mà sang cái lễ bảo hòa này xử lý à miu miu này khả cho nó lúc mình đi mà hà ra chuyện gì tại chú này cho nó chú mà cho nó dễ ra là lý gì đấy bọn nó cho nó lúc đi lên chế để giết đi miu lu à đi lu bi du lu lu tao cả đâu khai đi miu đấy chỉ mưu mà xử lý cho nó lưu sinh nói ra chắc lâu biết mà tao đâu có gì gì à biểu mà quên đâu quên bù kịp bà đấy ok đã cho nó lu đi ni tân đi bộ nó cho nó tiền sản đi ra xây dựng đi mà tiền sản này này mà tiền sản này này rồi chỉ số xem bị đa số prida đi ngủ prida đi đâu biết đấy cho nó đó là mà bảo mình ra như người bộ nó đó là vì đi về phía mình cho nó prida đi đâu không bảo đó là vì đi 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 ra ra lại có tí bị chìm phía bà đấy ok và cho nó lúc nãy nhà nhà mày đi ra đấy tí ở đây mày ဟိုစိတ်နဲ့လှုပ်လှုပ်ရတာဆိုတော့ဒီလိုမျိုးပြည်သူလူထုတွေဒီလိုဒုက္ခရောက်တဲ့အခါမျိုးကြာကျွန်တော်တို့ကဘလို့မှဟိုပြက်လုံးနေလဲမထုံနိုင်ဆိုရည်စရာလည်းမပြောနိုင်ဖြစ်တာပေါ့ဗျာအဲ့လိုမျိုးအနုပညာလောကမှာပဲကျွန်တော်တို့ဒီတော်လိုင်းကာလမှာဟိုတပင်ရပဲဖြစ်ဖြစ်เนาะရုပ်ရှင်ရပဲဖြစ်ဖြစ်ဂီတရပဲဖြစ်ဖြစ်တချို့အနုပညာညီကူမောင်နှမတွေကတော်လိုင်းရေးထဲမှာကျွန်တော်တို့ခင်ဗျားတို့လူဟိုတိုက်ရိုက်တော်လိုင်းရေးနဲ့အမီဗီနေအကဲကဲဆိုလည်းမြေပြင်မှာတိုက်ပွဲကြီးအများကြီးတိုက်ခဲ့တဲ့ရဲဘော်တယောက်လူအခုလည်းအမှုပညာနဲ့အာနာရှင်ကိုပြက်ပြက်သားသားတော်လန်နေတာမဟုတ်ရင်တော့တချို့အမှုပညာကြီးကမောင်နှမတွေကရန်နာလိုက်တာလို့နော်တော်လန်ကြီးမှာဟိုတိုက်ရိုက်ကျွန်တော်တို့မပါဝင်ပေမဲ့ဒီအာနာလူအာနာစပြီးတော့ပြည်သူအာနာလူတဲ့အချိန်တည်းကရန်နာလိုက်တဲ့အမှုပညာရှင်တွေလည်းရုပ်ရှင်သဘင်ဂီတမှာအများကြီးပါအများကြီးပါပဲလူရှင်တော်တွေအများကြီးဆိုတော့ကျွန်တော်တို့လက်ချိုးရည်လို့ရပါမယ်တပင်မှာဆိုလဲလက်ချိုးရည်လို့ရတယ်ပေါ့နော်ရုပ်ရှင်မှာဆိုလဲလက်ချိုးရည်လို့ရတယ်ဂီတမှာဆိုလဲလက်ချိုးရည်လို့ရတယ်ဆိုပေမဲ့သူတို့တောင်းအဲ့ဒီလိုရက်နာလိုက်တဲ့အခါမှာကျွန်တော်တို့လိုဓာတ်ရိုက်ထိတွေ့ပြီးတော့ဒီညီကောင်မောင်နှမတွေဒေါ်လာရေးထဲမှာရှိတဲ့ခုညီကောင်မောင်နှမတွေတူဦးပေါ့နော်ခုနဲ့တဲတဲမှာစကန်တခုတွေမှာနေခဲ့တဲ့ညီကိုတွေကြာသွားတဲ့ရက်မျိုးဆိုလဲကျွန်တော်တို့ကဟာတာပြောဖို့ခက်ခဲပါတယ်နော်လင်းကျဲခံလိုက်ရတာဆိုဒါကျွန်တော်တို့ဟိုတလောကဂရင်ဒီမှာဆိုလို့ရှိရင်ဒါကျွန်တော်ညီကိုတွေနေခဲ့တဲ့နေရာတွေပေါ့နော်ဒီစစ်ဆောင်ပြည်သူတွေနဲ့တသားနဲ့နေခဲ့တဲ့နေရာတွေပေါ့ကျွန်တော်ဆိုတော့ဒီရောတဲ့ကဘလို့မှစိတ်အဆင်ပြေဘူးပေါ့နော်စိတ်အဆင်ပြေဆိုတာဒီလိုကျွန်တော်ညီကိုတွေဒီပြီးခဲ့တဲ့နှစ်ရက်လောက်လည်းနည်းနည်းထိခိုက်ဒဏ်ရာနဲ့ကြာဆုံးနေလည်းရှိသေးပေါ့နော်အဲ့တော့ဘလို့မှဒီဟာသားတွေကိုလည်းဘလို့မှသူအဲ့ဒါတွေမေ့ထားပြီးတော့လုံလုံလို့မရဘူးပြီဒါတော်လည်းပြည်သူတွေကိုကျွန်တော်တို့အများအားပြောသလိုပဲအာလုံးသောကဒုက္ခစိတ်ဒဏ်ရာတွေရတဲ့အချိန်မှာကျွန်တော်တို့ကတတ်နိုင်ဆုံးတော့ကြိုးစားပြီးဖြတ်ပြီးတင်ဆက်တယ်ပေါ့နော်ဟာဒီရှင်တော်ပြတ်တယ်လို့ပြင်တယ်အဲ့တော့ကျွန်တော်တို့မနေ့ကဒါပြောဖို့အစီအစဉ်မရှိပါဘူးမနေ့ကလည်းကျွန်တော်တို့အခုတယောက်ကအကြံပေးတယ်ပေါ့နော်ကျွန်တော်တို့တချို့ဟာတာလေးဟိုနည်းနည်းဟိုမရည်ရဘူးမရည်ရဘူးပေါ့ကျွန်တော်တိုက်ရိုက်ပြောရရင်တော့မရည်ရဟုတ်လဲဟုတ်ပါတယ်ကျွန်တော်တို့လည်းဝန်ခံပါတယ်ကျွန်တော်ဒါကြောင့်လေးလေးစားစားမနေ့ကပြန်ပြောလိုက်ရတချို့ကျွန်တော်ကပြောပြလို့ဒီချိန်မှာပြောပြလို့မရတဲ့အခက်အခဲတွေရှိတယ်။ရိုက်ကူးရေးဆိုရင်တော့ကျွန်တော်တို့အိမ်ထဲမှာပဲရိုက်နေရတာ။အောက်တို့ထွက်ရိုက်ဖို့ကိုအဆင်မပြေတဲ့ကာလတစ်ခုဖြစ်တယ်။နောက်ကျွန်တော်တို့မှလည်းစာဝတ်နေရေးတွေရောစာဝတ်နေရေးဆိုတာကျွန်တော်ညီးပြတာမဟုတ်ဘူးနော်။လူအများကြီးပေါ့နော်။ဆုံးတော့လူတန်ရတန်ကြီးတွေနဲ့အရင်ကလူမင်းလာပါအောင်ဘယ်သူလာပါအောင်မှန်ထိုးပေးပါအောင်မီးထိုးပေးပါအောင်ကင်မရာဝိုင်းရိုက်ပေးပါအောင်အက်တစ်ဝိုင်းလုပ်ပေးပါအောင်ဆိုပြီးတော့ကျွန်တော်တို့ကရိုက်နေရတာမဟုတ်ဘဲနဲ့ကိုပါလို့ကိုဟိုယုံကြပြီးတော့ဒီတော်လည်းအမှုပညာတွေတင်ဆက်ခြင်းတဲ့အခါမှာဟိုဇလန်းတစ်ခုမှပါမယ်ဇက်ကောင်တွေပေါ့နော်အမျိုးသမီးပဲဖြစ်ဖြစ်ကျွန်တော်တို့နဲ့အတူတူညီကိုတွေဖြစ်တဲ့ကျွန်တော်ဟာငါကောင်ကဒိုးကျော်တို့ပြည်ကျော်တို့ပိုးလေးတို့အတူတူဖြောပြီးဖို့ကိုကျွန်တော်တို့ကတနည်းအားစီတခါတလေကြတော့ဖြစ်တဲ့အခါကျတော့သွားဖို့လာဖို့တော့ရက်ခတ်ခဲ့တဲ့အခါမှာနည်းနည်းသိခံပြီးကြည့်ရှုပေးကြဖို့ဒါလိုတလက်စားတယ်လီလီစားစားပြောချင်တာပါအဲ့တော့ကျွန်တော်တို့မနေ့ကတော့ဒီနေ့တော့ကျွန်တော်တို့ကဟာတာအစီအစဉ်လေးတွေမတင်ဆက်နိုင်တဲ့အတွက်အရင်အဟောင်းလေးတွေပဲပြန်ကြည့်ပါ။တော့ကျွန်တော်တို့
ကိုအကြံပေးကြတယ်ချစ်ခင်ကြတယ်ညီကိုမော်တော်မကြီးကျေးဇူးအများကြီးတင်ပါတယ်ဒီမှာမင်္ဂလာပါရှင့်အကိုတို့ဘေးရန်ကင်းကွာကျန်းမာတက်ရှိပြီးရှောက်လန်းတဲ့ဘန်းနိုင်ကိုအမြန်ဆုံးရောက်ရှိပါစေလို့ဆုမွန်ကောင်းတောင်းပေးတဲ့ညီကိုမော်တော်မကြီးရှိတယ်ဦးလေးတိုင်းရေးတဲ့သူသူနောက်ကြပြီးကြည်တာအလုပ်လေးရှိတော့မကြည့်ရရင်နည်းနည်းလေးမှမပြောဘူးပြင်ပန်းသမားကြီးကြည့်လိုက်ရမှာမောပြီတယ်ဒီလိုညီကိုမော်တော်မကြီးရှိပါတယ်ကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါညီလေးတိုင်းကျော်ကဲကဲကိုကဲကဲအားပေးနေပါရခင်ဗျာနည်းနည်းပြောမလို့ပေါ့မတရားဘူးဟုတ်ကဲ့ပါအားပေးနေကျေးဇူးတင်ပါတယ်အဲနောက်မှဆုံးမယ်လေနော်တရားတဲ့ဟေးနောက်မှဆုံးမယ်ဒါကိုမိုင်းလားအေးကိုကဲကဲအားပေးပါရဟာဒါလေးဆိုမပြင်းရအောင်ကျေးဇူးပါနော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တဲလေးတွေပန်းမွန်လေးတွေနင်းစီပန်းလေးတွေကိုတိုင်းကျော်ကြီးကျမ်းမိုက်ကြီးဆိုင်ပါဟုတ်ကျေးဇူးများတင်ပါတယ်သဘောကျတဲ့ idol တွေဖြစ်မှဖြစ်လीဆရာတိုင်းရဲ့မြေပုံဆရာကြီးနဲ့တွေ့ရအဲ့လိုပေါ့နော်ဒါလေးပေါ့အများကြီးပါပဲကျွန်တော်တို့နေ့စဉ်နေ့တိုင်းအားပေးနေကြတဲ့ညီကူမောင်နှမတွေရှိလို့ဒါကျွန်တော်တို့ကမတင်ဆက်နိုင်တဲ့ရက်မျိုးဆိုလေတလီတစားတောင်းမှန်တာပါဟုတ်ကဲ့ပါအဲ့တော့ဘာဆက်ဖတ်အောင်မလဲအဲ့တော့ကျွန်တော်အများကြီးတော့ဖတ်စရာမလိုတော့ပါဘူးကျွန်တော်ညီကူတွေဒါလေးအသိပေးခြင်းပါเนาะနောက်မှကျွန်တော်တို့ဖတ်ပြပါမယ်လောလောဆယ်တော့တဘာဝဘေးအန္တရာယ်ဖြစ်တဲ့ရေကြီးနေတယ်ပြည်သူလူထုကစာဝတ်နေရည်တွေလည်းအရန်ခက်ခဲပေါ့နော်ဒီဒေါ်လာရေးမှလည်းမိမိရဲ့ရတဲ့ခက်ခဲနေတဲ့ကြားရငွေကြီးလေးတွေနဲ့ဒေါ်လာရေးကိုပါဝင်နေကြတဲ့အခါမှာဒီလိုရေကြီးတဲ့ချိန်မျိုးမှာဆိုလို့ရှိရင်အရင်ဆိုရင်တော့ကျွန်တော်တို့ညီကုံမောင်နှမတွေတက်နိုင်တဲ့လောက်ဝါဝင်ပြီးတော့ကူညီကြမယ်ပေါ့နော်အခုကတကယ်ကူညီစူးစမ်းလှုပ်ဆောင်ကြတဲ့လူတွေလည်းတိတ်မတွေ့တော့ဘူးတိတ်မတွေ့တော့ဘူးပေါ့နော်တိတ်မတွေ့တော့ဘူးဆိုတော့အလုံးအများဆုံးဒီကြီးကြီးတဲ့တဘာဝဘေးအနေနဲ့အများဆုံးလွတ်ကင်းပါစေကူညီဆောက်ရှောက်မဲ့ဒီပြည်သူချစ်မြတ်နိုးတဲ့ညီကောင်မတို့လည်းပေါ်ပေါက်ပါစေလို့စုမကောင်တောင်းပါတယ်အဲ့တော့ကျွန်တော်တို့လူရှင်တော်ဖြစ်တဲ့အတွက်လူရှင်တော်ဆူတောင်းလေးပဲဆူတောင်းပေးရစီကျွန်တော်တို့အမြဲတမ်းစင်ပေါ်မှာပြောတဲ့ဆူတောင်းလေးပေါ့နော်မြမပြည်ဆိုတာရံပြာလီလီကင်းစင်ပါစင်းအင်ကစုံကြည်စွာဖြစ်ယုံကြည်စွာအထောက်ထားပြရလင်ငမောက်ဗရမကြောင်းကြောက်များဖြစ်အော်တပြားနီလာတန်တာကောင်မှုတွေးညာခဲစိန်စစ်ကျွန်းသိရည်နံစိုင်ရင်စပါရွှင်ငွေများနဲ့ဘောသားတတ်ထုကျင်းနေကွာအဆုစုလို့တခုမကြံထွက်တဲ့နိုင်ငံကျွန်တော်မြန်မာနိုင်ငံမှာဟုတ်ကဲ့ပေပြောင်းတန်းဝါဘူးပီယုံတခွာဒါတော်စာရင်ရှိမှာဆိုလို့ဖြုတ်ကြတာအသေးတယ်ဟုတ်ကဲ့ဗုဒ္ဓတရားတော်နဲ့ညီနေထိုင်ကြတဲ့နိုင်ငံမှာဒါကြောင့်ဗုဒ္ဓရဲ့မေတ္တာရိပ်မှာရှိတဲ့เนาะကျွန်တော်တို့ညီကောင်မတွေအားလုံးအေးချမ်းပါစေအမြန်ဆုံးအာနာရှင်ရဲ့လူလူပေါ်မှာအနိုင်ကျင့်ရက်ဆက်ရုပ်မှမှုတွေကကင်းဝေးပါစေအခုကြီးကျွန်တော်အခုဖြစ်နေတဲ့တဘာဝဘေးအန္တရာယ်လည်းအမြန်ဆုံးလွတ်မြောက်ပါစေလို့ကျွန်တော်တို့ညီကိုနှစ်ယောက်ဆုမွန်ကောင်းတောင်းပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်